နေစင်မနဲ့ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်တပန်ပြန်လဲကျူဆူနှုတ်ခွန်းဆက်တာလိုက်ပါတယ်အမောင်ညမှာအကောင်းဆုံးအိတ်ဆက်အနာယူခွင့်ရတဲ့ဘုရားသခင်ရဲ့ကြည်စုတော်ကြောင့်တာယာအေးချမ်းနဲ့မနဲ့ခင်မှာနိုးထခွင့်ရတယ်ဒီကနေ့တိုင်အောင်အသက်ရှင်နေသေးတယ်မနဲ့တိုင်နိုးထလာတာနဲ့အသက်ရှင်တော့တန့်ရှင်တော့မုံမြတ်တော့ဘုရားသခင်ရဲ့နှုတ်ကပတ်တော်မြတ်ကိုကြားနာခံယူခွင့်ရသေးတယ်ဟာလေလုယာထိုဘုရားခင်နာမတာ၍ဘုံကြီးပါစေမထိုက်တန်တဲ့ကျွန်တော်ကျမတို့ကိုယနေ့တိုင်အောင်ဘုရားခင်ပို့ဆောင်တယ်မထိုက်တန်တဲ့ကျွန်တော်ကျမတို့ကိုယေရှုခရစ်တော်အားဖြင့်ထိုက်တန်ခြင်းခွင့်ကိုပေးတယ်ဟာလေလုယာဘုရားခင်နာမတာ၍ဘုံကြီးပါစေအာမင်ဆိုတော့ဒီကနေ့မနေ့အားလုံးနဲ့အတူတူခံယူတည်ဆောက်ခြင်းနဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ဆုတောင်းပါဒါပေမဲ့ကြီးစွာတော့ချီးမွမ်းဖို့လေမမေ့ပါနဲ့ဒီခေါင်းစဉ်လေးအားဖြင့်ဝေငှချင်တာဖြစ်ပါတယ်အမှန်တော့စကားသခွန်းပဲတော့ပြောရမယ့်အရာခေါင်းစဉ်ထဲမှာပါသွားပြီဆုတောင်းပါဂျေဇုတော်ချူမန့်ဖို့လေမမေ့နဲ့အောင်မြောက်များစွာတော်အားဖြင့်ကျွန်တော်တို့ယုံကြည်သူတွေကတောင်းပဲတောင်းတက်ကြတယ်ဘုရားခင်ဒီလိုလှုပ်ပေးပါဟိုလိုလှုပ်ပေးပါဒီဟာပေးပါဟိုဟာပေးပါဒီလိုဖြစ်စေပါဟိုလိုဖြစ်စေပါတောင်းနေတောင်းနေတောင်းနေတောင်းတာမားတယ်လို့မဆိုလိုဘူးနော်ကျင်းစာထဲမှာလည်းဆုတောင်းပါလို့အများကြီးပြောထားတယ်ဒါမဲ့တောင်းပဲတောင်းတက်ပြီးတော့မှဘုရားသခင်ကျွန်တော်တို့ကိုပို့ဆောင်တဲ့အခါမှာဘုရားသခင်ကောင်းချီးပေးတဲ့အခါမှာကျွန်တော်တို့ကြီးစုတော့မချီးမွမ်းတတ်ဘူးဆိုရင်ကျွန်တော်တို့အများကြီးလိုသွားပြီနော်ကျင်းစာတစ်ချက်မှဘယ်လိုပြောလဲကျွန်တော်ဖတ်ပြမယ်တတလောနိုင်ဩဝါရစာပထမဆောင်အခန်းကြီး9အငယ်16 19 18အထိဖြစ်ပါတယ်အစင်မပြတ်ဝမ်းမြောက်ချင်းရှိကြလောမချားမလက်ဆုတောင်းပတ္ထနာပြုကြလောအရာရာ၌ကြီးစုတော်ကိုချီးမွမ်းကြလောအကြောင်းမူကားတင်တို့ဒီထိုတို့ကျင့်စီခြင်းကယေရှုခရစ်၌ဖယားသခင်အလိုတော်ရှိ၏ဒီနေရာမှာအချက်၃ချက်ကိုအဓိကဖော်ပြတယ်နော်အစင်မပြတ်ဝမ်းမြောက်ပါတဲ့မချားမလက်ဆုတောင်းပါတဲ့အရာရာမှာကြီးစွာချီးမွမ်းပါတဲ့ဒီနေရာမှာကျွန်တော်တို့ဥပိ္ခာပြူမိတဲ့အရာ၂ချက်ရှိတယ်အစင်မပြတ်ဝမ်းမြောက်ခြင်းနဲ့ကြီးစွာချီးမွမ်းခြင်းဒီကနေ့ကတော့ကျွန်တော်အဓိကကြီးစွာချီးမွမ်းခြင်းကိုပြောမယ်အစင်မပြတ်ဆုတောင်းပါမန်းနဲ့ဆုတောင်းတယ်ကျွန်တော်တို့ဒုက္ခရောက်လာတဲ့အခါမှာကျွန်တော်တို့ဆုတောင်းတတ်တယ်ကောင်းတယ်ဒါဘုရားသခင်အလိုတော်ရှိတဲ့အရာပဲဒါပေမဲ့ဂျေဇုတော်ချီးမွမ်းဖို့လည်းမမေ့နဲ့အောင်တော့မြောက်များစွာတော့အားဖြင့်ကျွန်တော်တို့ဂျေဇုတော်ချီးမွမ်းဖို့မေ့နေကြတယ်တချို့ကပြောကောင်းပြောမယ်ဟာဂျေဇုတော်ချီးမွမ်းစရာရှာလို့မတွေ့ဟွေရှာကြည့်ပါရေတွက်ကြည့်ပါပြောလို့မကုံနိုင်တဲ့ဂျေဇုတော်တွေရေတွက်မိလိုက်မယ်မရေတွက်ဘဲနဲ့ဘယ်တွေ့မလဲဓမ္မသချင်းတပုတ်မှာတော့ဒီလိုဆိုတယ်လေမေ့သွားပြီလားကောင်းကြီးတခုနောက်တခုရေတွန်ပြူတော်မူတော်ကြည်စုတော်ရေတွန်ကောင်းကြီးရေတွန်တခုနောက်တခုပြူတော်မူတော်ကြည်စုတော်အံ့ဩလိမ့်မီတင်ရေတွက်ကြည့်ပါတဲ့ရေတွက်ရင်အံ့ဩလိမ့်မယ်တဲ့တင်ကိုယ်တိုင်အော်ဘုရားသခင်ကအပေါ်မှာကြည်စုတော်ဒါလောက်များရှိပါလားဆိုတာတင်အံ့ဩလိမ့်မယ်တဲ့ဒါကြောင့်ချစ်တော်ညီကိုမတော်တို့တင်တက်တာထဲမှာဖယားသခင်ရဲ့ကြီးစုတော်မရှိတာမဟုတ်ဘူးတင်မရည်တွက်တာထပ်ပြောမယ်နော်တင်းရဲ့အတ္တတားထဲမှာဖယားရဲ့ကြီးစုတော်မရှိတာမဟုတ်ဘူးတင်မရည်တွက်တာရည်တွက်ကြည့်ပါအံ့ဩလိမ့်မယ်ဒါဓမ္မတချင်းကကျွန်တော်တို့ message ပေးနေတာဓမ္မတချင်းကကျွန်တော်တို့တုံသင်ပေးနေတာရည်တွက်ကြည့်ပါတဲ့အံ့ဩလိမ့်မယ်ဖယားသခင်ရဲ့ကြီးစုတော်ငါ့အပေါ်မှာဒါလောက်များရှိပါလားဆိုတာတင်အံ့ဩလိမ့်မယ်တဲ့ကြီးစုတော်ချီးမွမ်းခြင်းကဖယားသခင်နှစ်သက်တဲ့ရစ်ဖြစ်တယ်ညီကိုမောင်မတို့တားသမီးနဲ့မိဘကိုစဉ်းစားကြည့်ပါတားသမီးတချို့ကဖခင်မိခင်စီမှာလက်ဖြန့်ပဲတောင်းတယ်ခဏခဏဒါပေးပါဟိုပေးပါဒါပေးပါဟိုပေးပါကို့တားသမီးကကို့ကိုတောင်းတက်လာတာမိဘတွေပျော်တယ်မန်းတယ်ဒါပေမဲ့တောင်းပဲတောင်းနေပြီးတော့မှမိဘတွေရဲ့ပေးဆက်ခြင်းကိုမမြင်ဘူးမိဘတွေကိုဂျေဇူးမတင်တတ်ဘူးဂျေဇူးပြန်မဆက်တတ်တဲ့တားသမီးတွေကိုမိဘတွေကတော့စိတ်နာနေမှာအမှန်ပဲလေဟုတ်တယ်နော်ဒီအတိုင်းပဲဖခင်သခင်ကလည်းကျွန်တော်တို့ကိုဆုတောင်းတာကိုနှစ်သက်တယ်လို့ဆုတောင်းပြီးရင်ဘုရားသခင်ရဲ့ကြီးစုတော်ကိုလည်းရည်တွက်တတ်တဲ့ယုံကြည်သူတွေကိုဘုရားသခင်အင်မတန်နှစ်သက်တဲ့သူအလိုတော်ရှိတယ်။ဘုရားသခင်ရဲ့အလိုတော်လို့ပြောလိုက်တဲ့အခါမှာဘုရားသခင်နှစ်သက်တဲ့အရာကိုဖော်ပြတာ။ဘုရားသခင်ရဲ့နှစ်သက်တဲ့ရစ်ကအများကြီးရှိတဲ့ထဲမှာကျင်းစာထဲမှာအများကြီးဖော်ပြတယ်ဘုရားသခင်နှစ်သက်တဲ့အရာတွေ။အဲ့ဒီအများကြီးထဲမှာဘာတစ်ခုပါလဲဆိုတော့ဘုရားသခင်ရဲ့ကြီးစုတော်ကိုရည်တွက်ချီးမွမ်းတတ်ခြင်းတစ်ခုပါတယ်။ဒါကြောင့်ဂျေဇုတော်ကိုကြည်တွက်ချီးမွမ်းပါတဲ့နှလုံးသားစစ်မှန်တဲ့နှလုံးသားနဲ့ဂျေဇုတော်ချီးမွမ်းပါတဲ့တချို့ကဘလို့ယုံခံယူလဲဆိုတော့ဘုရားသခင်ကိုဒါပေးလူလိုက်ရင်တော့ तू ကြိုက်မှာပဲဒါပေးလူလိုက်ရင်တော့ तू နှစ်သက်မှာပဲအဲ့လိုထင်တယ်မဟုတ်ဘူးနော်
ဖယားသခင်ကလူပွဲဝတ်ထုထက်တင့်ရဲ့နှလုံးသားရဲ့ကျေးဇူးတော်ချီးမွမ်းခြင်းကိုလိုချင်တာတင့်နှလုံးသားကိုလိုချင်တာငါကတော့တိမ်ပေါင်းတောင်းချီလိုလိုက်တယ်ငါကတော့ကားတစ်စီးလိုလိုက်တယ်ငါကတော့အိမ်မီကွက်လိုလိုက်တယ်ငါကတော့ဒါလိုလိုက်တယ်ဖယားခင်နှစ်သက်မှာပဲလို့ထင်နေလားလူတာမနှစ်သက်တာမဟုတ်ဘူးဒါပေမဲ့ကျွန်တော်ပြောပြမယ်မမေ့နဲ့ခံယူမှုမမားနဲ့ဖယားခင်ကလူဖွယ်ဝတ်ထုထက်လူတဲ့သူလူတဲ့ပိုင်ရှင်ရဲ့နှလုံးသားကိုနှစ်သက်တာဒါကြောင့်တင်လူတယ်လို့ပြောလိုက်တဲ့အခါမှာလေတင်ကျေးဇူးတော်ချီးမွမ်းတဲ့စိတ်မဟုတ်ဘူးဆိုလို့ရှိရင်ဘလောက်များများလူလူတိုက်အိမ်တစ်ခုလုံးလူလူကားဘနဲ့ဇင်းပဲလူလူเนาะတိမ်ပေါင်းတောင်းချီတိမ်ပေါင်းတိမ်ချီပဲလူလူဘာမှအကျိုးမရှိဘူးကျေးဇူးတော်ချီးမွမ်းခြင်းနဲ့စိတ်နဲ့လူတာမဟုတ်ပဲနဲ့နာမည်ရခြင်းနဲ့စိတ်နဲ့လူတယ်ဆိုရင်ဘာမှရမှာမဟုတ်ဘူးလက်ခုပ်တံပဲရမှာသူများရဲ့လက်ခုပ်တံပဲဖယားသခင်ရှိမှဘာမှမမျော်လင့်နဲ့ဘာလို့လဲဆိုတော့တင်ကကျေးဇူးတော်ချီးမွမ်းခြင်းနဲ့စိတ်မရှိတဲ့အတွက်ကြောင့်ဖယားခင်နှစ်သက်မှာမဟုတ်ဘူးဖယားခင်နှစ်သက်တာအဲ့ဒီကျေးဇူးတော်ချီးမွမ်းခြင်းနဲ့စိတ်ကိုပဲနှစ်သက်တာကျင်းစာတစ်ချက်မှဘလို့ပြောလဲကျွန်တော်ဖတ်ပြမယ်90ခုမြောက်တော့စာလံအပိုက်ငယ်73 74မှာဘလို့ဖော်ပြလဲဆိုတော့နွားသားကိုငါစားမီလို့စိတ်သွေးကိုငါတောက်မီလို့ကျေးဇူးချီးမွမ်းခြင်းရစ်ကိုဖယားသခင်အားပူဇော်လို့တစ္ဆာဂတိထားသည့်အတိုင်းအမြင့်ဆုံးသောဖယား၌တစ္ဆာဝုကိုဖြေလို့တမဟောင်းကျင်းကလူတွေကိုဖျားတခင်ကအဲ့ဒီခက်ကလူတွေကိုတုံတင်ပေးနေတာရစ်ပူဇော်တဲ့အခါမှာနွားတွေပူဇော်ရတယ်ရစ်ပူဇော်တဲ့အခါမှာစိတ်တွေပူဇော်ရတယ်ခိုကလေးတွေပူဇော်ရတယ်ဆိုတော့တမဟောင်းကလူတွေကဘယ်လိုခံယူလာလဲဆိုတော့ဟာဖျားတခင်ကစိတ်သားကိုကြိုက်တာထင်တယ်ဖျားတခင်ကနွားသွေးကိုကြိုက်တာထင်တယ်နွားသားကိုကြိုက်တယ်ထင်တယ်အဲ့လိုခံယူတဲ့သူတွေရှိလာတယ်ဒါကြောင့်ဖျားတခင်ကစာလံစရာအားဖြင့်သူ့ရဲ့လူတွေကိုချက်ချင်းတတိပေးတယ်ငါကနွားသားကိုကြိုက်တဲ့ဖရားလားတဲ့မဟုတ်ဘူးတဲ့ငါကစိတ်သွေးစိတ်သားကိုကြိုက်တဲ့ဖရားလားမဟုတ်ဘူးတဲ့ငါဘာကိုနှစ်သက်လဲဆိုတော့နှုတ်နှလုံးသားထဲကဂျေဇုတော်ချီးမွမ်းခြင်းစိတ်ကိုငါနှစ်သက်တာတဲ့နော်ဒါကြောင့်ဂျေဇုတော်ချီးမွမ်းပါတဲ့တကယ်ငါဂျေဇုတင်ပါတယ်ဆိုတဲ့တသက်အနေနဲ့လူဖွယ်ဝတ္ထုယူလာရတာလေတကယ်ဂျေဇုတော်ချီးမွမ်းခြင်းနဲ့စိတ်ရှိတဲ့သူကလူဖွယ်ဝတ္ထုယူကိုယူလာတယ်လက်ဗလာနဲ့ဖရားရှိမှလာတာမဟုတ်ဘူးဒါကြောင့်ဒီကနေ့ကျွန်တော်တို့ငွေကြီးဖရားခင်ကိုဆက်တာရတယ်ပူဇော်ရတယ်ပေးလို့ရတယ်ဆိုတာလေတကယ်နှလုံးသားမန်ကန်တဲ့နှလုံးသားဂျေဇုတင်ခြင်းနဲ့နှလုံးသားနဲ့ပေးလို့တာလေဒါမှဖရားခင်ကောင်းကြီးပေးမယ်ဖရားခင်နှစ်သက်မယ်အဲ့လိုမခံယူဘဲနဲ့ဖရားခင်ကတော့ပတ်စံတားလူတဲ့ဖရားပဲဖြစ်မယ်ထင်တယ်ဆိုတော့ပတ်စံသိမ်းပေါင်းထောင်ချီတောင်းချီပေးရင်လေနှလုံးသားမမန်ကန်ဘူးဆိုရင်ဘာမှမပေါ့ဒါရီကိုဖျားခင်လိုအပ်เสียလားဒါရီဖျားခင်ဖန်ဆင်းထားတာလေငါဖျားကိုကြီးစုတင်ပါတယ်ကွာဆိုတော့တက်တေအနေနဲ့လူဖွယ်ဝုထုယူလာရတာတခုပဲဒါကြောင့်လူဖွယ်ဝုထုကအဓိကမဟုတ်ဘူးလူတဲ့သူရဲ့နှလုံးသားကအဓိကဖြစ်တယ်ဒါကြောင့်ကြီးစုတော့ချီးမွမ်းခြင်းရစ်ကိုပူဇော်တိုင်းပူဇော်တိုင်းမှာတတိထားနှလုံးသားတွေကကြီးစုတော့ချီးမွမ်းခြင်းနဲ့စိတ်ဖြစ်ပါစေဖျားခင်ကအဲ့ဒီကြီးစုတော့ချီးမွမ်းခြင်းစိတ်ကိုအင်မတန်နှစ်သက်တယ်ဖျားခင်ကောင်းကြီးအဆ30အဆ60အဆ100ပေးလိမ့်မယ်နိဂုံချုပ်ရအောင်ဒီကနေ့ပြောသွားတဲ့ခေါင်းစဉ်ကဂျေဇုတော်ချီးမွမ်းခြင်းရစ်ကိုအမြဲတမ်းပူဇော်ဖို့မမေ့နဲ့။ဆုတောင်းတာမှန်တယ်ဒါပေမဲ့ဂျေဇုတော်ချီးမွမ်းဖို့မမေ့နဲ့လို့အဓိကခွန်အားပေးသွားတယ်။တင်အခုဘာဖြစ်နေရလဲကျွန်တော်မသိဘူးနော်။တချို့ကတော့စစ်မဲ့ဘေးဒဏ်ထဲမှာရောက်နေမယ်။တချို့ကတော့ကောင်းစားနေမယ်။တချို့ကတော့အခက်ခဲနေမယ်။တချို့ကတော့အန္တရာယ်ကြုံနေမယ်။တချို့ကတော့အဆင်ပြေနေမယ်။အဆင်ပြေသည်ဖြစ်ပါစေမပြေသည်ဖြစ်ပါစေခက်ခဲနေသည်ဖြစ်ပါစေကြမ်းတမ်းနေသည်ဖြစ်ပါစေနော်။ချိုချင်းဖြစ်ပါစေခါချင်းဖြစ်ပါစေကျွန်တော်အသက်တာထဲမှာဘာကြုံလာကြုံလာဂျေဇုတော်ချီးမွမ်းတတ်ဖို့လိုတယ်အဲ့ဒီလိုဂျေဇုတော်ချီးမွမ်းတတ်တဲ့စိတ်ကိုဖယားသခင်ကအင်မတန်နှစ်သက်တယ်ဟိုဟာတောင်းဒီဟာတောင်းဟိုဟာတောင်းဒီဟာတောင်းတောင်းတဲ့အသက်တာပဲမဖြစ်စေနဲ့ဆုတောင်းတာလည်းဖယားသခင်အလိုတော်ပဲတောင်းရမှန်းတယ်ဒါပေမဲ့ဆုတောင်းတာတစ်ခုပဲအသက်တာထဲမှာအဲ့လိုမျိုးမဖြစ်စေနဲ့တောင်းတဲ့အခါမှာဖယားသခင်နားညောင်းပြီးမှကောင်းချီးပေးတဲ့အခါမှာကျွန်တော်တို့ဂျေဇုတော်ကိုချီးမွမ်းတတ်ဖို့လိုတယ်ပေးလူတတ်ဖို့လိုတယ်ပူဇော်တတ်ဖို့လိုတယ်ဒါမှဒါလည်းဘုရားခင်နှစ်တက်တဲ့ရစ်ဖြစ်မယ်ဘုရားခင်နှစ်တက်တဲ့ခါမှာတင့်ကိုကောင်းကြီးအစပေါင်းများစွာပြန်လဲချပေးမယ်ဆိုမှခွန်အားပေးနေနှိကုံချုပ်ပါတယ်အတူတူကဆုတောင်းရအောင်ဂျေဇုတော်ချီးမွမ်းတဲ့ကိုတော့ဒီကနေ့မနက်မှာလဲတောင်းတဲ့သူပဲမဟုတ်ဘဲနဲ့ဂျေဇုတော်ချီးမွမ်းတတ်တဲ့သူလည်းဖြစ်ဖို့ရန်နှုတ်ကပတ်တော်အားဖြင့်တန်ရှင်းသောဝိညာဉ်တော်ဒီကျွန်တော်ကျွန်မတို့ကိုတွန်တင်ပဲ့ပြင်တယ်လမ်းပြတယ်အလင်းပေးတယ်အလင်းပေးတဲ့တန်ရှင်တော်ဝိညာဉ်တော်တာ၍ဘုံကြီးပါစေ။ဟာလေလုယာ။ကျွန်တော်တို့ရဲ့တက်တာထဲမှာတောင်းပဲတောင်းတက်တဲ့သားသမီးများမဟုတ်ဘဲနဲ့တောင်းလဲတောင်းဂျေဇုတော်လဲချီးမွမ်းတက်တဲ့သူများဖြစ်ခွင့်ပေးပါမိအကြောင်းအမြဲတမ်းဂျေဇုတော်ကိုရည်တွက်တက်တဲ့သူများဖြစ်ခွင့်ပေးပါမိအကြောင်းဂျေဇုတော်ရစ်ကိုအမြဲတမ်းဝန်ခံပြီးမှယုံကြည်ခြင်းနဲ့ပူဇော်တက်တဲ့သူများဖြစ်စေပါမိအကြောင်းတန်ရှင်တော်ဝိညာဉ်တော်တုံတင်ဆုံးမပါမိအကြောင်းဆုတောင်းတဲ့အခါမှာကေတင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖာဖေယာအာမင်
တယောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော့။